love you, baby. And if it's quite alright, I need you, baby, to warm a lonely night. I love you, baby. Trust in me when I say, oh, pretty baby. Down now, pretty, oh, pretty baby. Now that I found you, say, and let me love you, baby. ပြင်းလေးတော့ဟိုမဖြစ်မနေထွက်ရတာမျိုးရှိတော့ထွက်သွားတာပေါ့เนาะကျွန်တော်လိုအပ်တဲ့ပစ္စည်းလေးသွားဝယ်တာတို့ဟိုအလုပ်ကိစ္စတော့ပြောရတာတို့ပေါ့เนาะအဲ့မျိုးချိန်မျိုးတော့ထွက်တယ်ကျန်တဲ့ချိန်ကတော့ဟို stay home ပဲကျွန်တော်အိမ်မှာပဲနေတယ်အဲဒီအခုလက်တော်ကလည်းဒီ reaction video တွေနဲ့ကျွန်တော်ထွက်မဲ့သချင်းတွေနဲ့တခြား program အစ်စ်လေးတွေအဲ့ဒါလေးပဲလုပ်ဖြစ်နေပါတယ်ဟုတ်ဒီဥစ္စာကကျွန်တော်လွန်ခဲ့တဲ့နှစ်နှစ်လောက်ကတည်းကကျွန်တော်ဒီဟာကိုလုပ်ချင်တာဘာလို့လဲဆိုတော့ကျွန်တော်အဲ့တုန်းကကျွန်တော်ဒီ YouTube မှာပေါ့เนาะကျွန်တော် YouTube ဘာတွေတော်တော်များများကလုပ်ကြတယ်တော်တော်များဆိုပေမဲ့အဲ့တုန်းကလည်းနည်းရှားတယ်ပေါ့เนาะအခုတော့အရန်ကိုများတော့ပါပြီဆိုတော့အဲ့တုန်းကလည်းကျွန်တော်လုပ်ချင်ခဲ့တယ်ဒါပေမဲ့ကျွန်တော်မှာပစ္စည်းအစုံလေးမရှိတာရယ်ပြီးတော့ဟိုကိုကုတ်ကိုလည်းယုံကြည်မှုမရှိခဲ့သေးတာရယ်ပေါ့เนาะဆိုတော့မလုပ်ဖြစ်ဘူးဒါပေမဲ့ဒီတစ်ခေါက်ဒီ stay home ပထမတစ်ခေါက် first wave မှာ try ကြည့်မယ်ဆိုပြီးတော့မှာပေါ့เนาะဘာမှလည်းလုပ်စရာမရှိရနဲ့အဲ့လုတ်ကြည့်ရနေအစတော့ပထမ episode တင်တဲ့အချိန်မှာတင်တော့မတင်ရဘူးဆိုဒီကလူတွေလက်ခံပါမလားပေါ့เนาะအဓိကတော့ကြာဟိုဘယ်လိုပြောမလဲဟိုမျက်နှာမရခြေထောက်ရဖြစ်မှလည်းကြောက်ဆိုတော့ဒါပေမဲ့တင်လိုက်တဲ့အချိန်မှာလည်းအကုန်လုံးကတခဲနဲ့အပေးကြတော့အခုဆိုရင် episode 5တောင်ရောက်နေပြီပေါ့เนาะ Yes I do I believe the one day I will be where I was right there right next to you and it's hard.The days that seem so dark, the moon, the stars are nothing without you. You told me not to cry when you were gone. Oh my god, why are you so good? Okay, I'm going to go to the house. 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 အာကျုံနေတော်တော်များများပဲဘာလို့လဲဆိုတော့ကျွန်တော်ဒီမှာရှိရစက်ပစ္စည်းအများကြီးပေါ့နော်ဒီ reaction video ရဖို့အတွက်ကိုပြီးတော့မှဒီ laptop ထဲမှာလည်း software တွေက၅ခုလောက်ကိုပြင်တူသုံးရတယ်ပြီးတော့မှ hardware လည်းအများကြီးပဲသုံးရတယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော် quality ကောင်းကောင်းလိုချင်တာဖြစ်တဲ့အတွက်ကြောင့်မို့ပေါ့နော်ကျွန်တော်ဒီ audio ရောဒီရုပ်ထွက်ရောသူတို့ဘက် reaction ရောအကုန်လုံးပေါ့နော်ကြီးတဲ့သူတွေလည်းအဆင်ပြေအောင်ဆိုပြီးတော့အမျိုးအများကြီးလုတ်ခဲ့တယ်ကျွန်တော်နှစ်ပတ်လောက်ကိုအချိန်ယူလိုက်တယ်စလုတ်မယ်ဆိုပြီးစပြီးရိုက်တာပေါ့နော်ရိုက်တာနှစ်ပတ်လောက်မြောင်းမှသာလျင်ကျွန်တော်ဒီဟိုဟာကိုတကယ် episode 1ဆိုတဲ့ဥစ္စာကိုရလာတာပေါ့နော်တော်တော်လေးခက်ခဲတယ်တစ်ခါ episode တစ်ခုဒီဒါပါလား7 minute minute 30လောက်စာရဖို့တော့ကျွန်တော်ကွန်ပျူတာရှေ့မှာ setup center မပါဘဲနဲ့တချင်းစုပြတာကြီးပဲကျွန်တော်6နိုင်ရနေ7နိုင်လောက်ထိုင်ရပါတယ် Okay I was singing a romantic song for you guys Time Colors and promises How to be brave How can I love when I'm afraid ဟုတ်စကားတွေကအခုထိပဲကျွန်တော်အစအဆုံးကတယောက်တည်းပဲအကုန်လုံးပေါ့နော်အဲပထမစကျင်းတော့တော့ပြောရင်တော့ဟိုမလွတ်လပ်ဘူးပေါ့နော်လွတ်လွတ်လပ်စကားမပြောရဲဘူးအဓိကကို English ကလည်းအရင်ကြီးကောင်းတာမဟုတ်တဲ့ခါကျတော့ဟိုတိတ်မပြောရဲဘူးပေါ့နော်ပြီးတော့မှသူတို့ပြောတာကိုတခြားအယုံဆက်ပြီးနားထောင်ရတယ်ဟိုပြန်ပြီးတော့ပြန်ပြောရမယ့်ဥစ္စာတွေလည်းခေါင်းထဲမှာတောင်းနဲ့တွက်နေရတော့ဗောနော်အဲ့ဒါရေပြီးတော့မှကိုသူ့ဘာချင်းဆိုပြရမလဲဆိုတော့လည်းတွေးနေရဆိုအမျိုးမျိုးကတော့စိတ်တွေများနေရဗောနော်ဒါပေမဲ့နောက်ပိုင်းလုံရင်လုံနေကြတော့သူ့ဟာသူ့ကိုဘယ်လိုပြောအသားကျသွားဗောနော်ဒီတရားကိုတွေးရင်သူနဲ့စကားပြောကြည့်လိုက်ရင်သူကဘယ်လိုတချင်းမျိုးကြိုက်လောက်မယ်ဘယ်လိုပုံစံမျိုးရှိမယ်ဗောနော်အဲ့လိုမျိုးလေးတွေကိုအဲတွေးတက်လာတယ်ပြီးတော့စကားပြောလည်းပုံပြီးပေါ့ပါလာတယ်ကျွန်တော်ကြည့်ရတယ်ပုံပြီး relax ဖြစ်လာတယ်ဗောနော်အဲပြီးတော့မှဟိုเออปฐมอเยนที่ episode 4คู่รอบมาจ้ะรอจนบาเพรกมาบาไปดีไทม์ပြောได้เฉยมาตรัวจนเอาญ่นหนอมเนี่ยพี่รอมาจ้ะรอเอเชียนบ่เนาะที่อาชาตายุคเลยป๊อกแต่ด้วยจังหมดตรัวก็อ่ะสักกระเดเนี่ยโหพูดไม่เปียยังไม่เหมี่ยวลิ้นทาวแต่ทะชิ้นสุปะไล่ได้เฉยมาเออตรัวเบกก็ผิดได้รีแอคชั่นก็တော့โหก้าวเนาะก้าวเนี่ยบ่เนาะแต่แม้ตรัวไม่เหมี่ยวลิ้นทาไปเนี่ยทะชิ้นตะลောက်สัวก้าวบาล่ะสุเลยรีแอคชั่นမျိုးတော့ย่าเลยบ่เนาะดีนอกซอ episode มาที่อตันดุลุบพี่รอมาโหတချင်းကိုအတန်းလုံးဝကြီး꿰သွားတဲ့ခါကျတော့အဲ့ခါကျတော့အတန်း꿰သွားတာတကြောင်ပြီးတော့ကျွန်တော်ရုပ်ကလည်းဟိုသူတို့အထင်သိပြီဘယ်လိုပြောမလဲဘာမှအထင်ကြီးစရာမရှိရုပ်ကလည်းတကြောင်ဆိုတော့ပို့ပြီးတော့ reaction ကပို့ပြီးတော့ကောင်းလာတာပေါ့နော်ဆိုတော့နောက်ပိုင်းမှာလည်းတခြားသောဟို
idea မျိုးတွေနဲ့ဒီ episode တစ်ခုချင်းချင်းမှာမတူတာလေးလုပ်တော့ဖို့ရှိပါတယ်ဟုတ် I couldn't know I'm not a pianist Oh yeah I know that but I can't play Oh so can you play something Okay do you want to hear Yeah Going under and this time I feel there's no one to save me The soul of nothing really got a way to drive me crazy I need somebody to heal Somebody to know Somebody to help Somebody to hold It's a little mahogu ye da ba me ba lo le so ho to da ho eh ma omega ma tong ne tu a di asia ma ne ye tu the di western back ka mya le lo jaw tin ne to twi ya tu to to mya mya ba lo western back mya western ne to mya di asia yo so lo shin jaw daw ja mya so lo ba lo le so jaw di asia da ti yaw ne twi bi lo ma tu ne saka set set mi ye chin ma tu pyo pu ya le le shi ye ba no a myo ba lo jaw le jaw de oh ye a so te cha bi ya no asia ne ne tu saka pyo shi lo a dik a jaw tin na ho myo ho da lu myo khwe cha lo ma hoh bu da ba mai tu lo sha da di tu lo a ho date pho twet lo lo la kaung te ngai chin lo pho twet taw la kaung tu lo pu ni mai jaw lo english ko le tu lo a yan na ma le so da taw la kaung ba no a la di chaung phit me lo jaw tin ne hoh de ba a di naw pan ya lo taw taw le a sin pye la de ba no ဟုတ်အစုံပဲပေါ့နော်လူကတော့အများကြီးဆိုတော့အမျိုးစုံကိုကြုံတွေ့ရတယ်ဟိုတော်တော်များများများသောအဖြစ်ကတော့ကောင်းကြပါတယ်အကုန်လုံးကပြင်းလို့အိမ်မှာဘာမှလုပ်ရှာမရှိလို့အခုကာလကလည်းပူဆိုးတာပေါ့နော်ရှေးဟုံးကာလဖြစ်တဲ့ခါကျတော့ဟိုကိုဗစ်တွေလည်းဖြစ်တော့တို့အိမ်မှာပဲနေပြီးတော့မှဒီတိုင်းတို့ laptop တစ်လုံးဖုန်းတစ်လုံးနဲ့ omega ကိုဖွင့်ပြီးတော့မှတွေ့သမျှတွေလည်းတို့စကားပြောတယ်အဓိကတော့တော်တော်များများတော့စကားကိုပြန်ပြောကြတယ်ပေါ့နော်တချို့လူတွေဒါလည်းဟိုတွေ့ချင်းပဲကျွန်တော်တို့ skip သွားကြတယ်ပေါ့နော်အဲကဲအမျိုးရိုင်းဆိုင်တဲ့သူတွေလည်းတွေ့ရတယ်ကျွန်တော် episode 1မှာကလေးကကျွန်တော်ဟိုတတိပေးထားလေးရှိရပါတော့ဘာလို့ဆိုတော့ main ကလေးတွေမသုံးသင့်ဘူးဆိုတဲ့ဥစ္စာလဲဟိုတချို့တော့ဟိုဘယ်လိုပြောမလဲဟိုမမြင်သင့်တဲ့အရာတွေလည်းရှိတယ်ပေါ့နော် main ကလေးတွေအတွက်အဲ့လိုမျိုးဆိုတော့အဲလူကတော့အမျိုးစုံပဲကျွန်တော်ကြုံတွေ့ရတယ်ဆိုတော့အဲ့ဒါတွေလည်းကျွန်တော်ကကိုယ့်ပတ်ရှောင်သွားတာပေါ့နော်ကျွန်တော်အသိပေးချင်တာလေးတခုရှိပါတယ်အဲ့ဒါကဘာလဲဆိုတော့ဒီ Omega website ကိုသိပေးရလို့ရရှိမယ်မသိရသေးရလို့လည်းရှိမယ်ဒီ Omega website ကလူတိုင်းအသုံးပြုလို့ရတယ်ဆိုပေမဲ့ကျွန်တော် session နဲ့အောက်ညီငယ်ညီမငယ်များနဲ့ကျွန်တော်တို့အမျိုးသမီးများအတွက်ပေါ့နော်အထူးသဖြင့်ကျွန်တော်မမြင်သင့်တဲ့မမြင်အပ်တဲ့အရာတွေရှိပါတယ်ဘာလို့ဆိုတော့ဒီကဘာတဝန်းကလူတွေလူပေါင်းစုံအသုံးပြုနေတာဖြစ်တဲ့အတွက်ကြောင့်ပါကျွန်တော်အဲ့ဒါလေးကိုတစ်ချက်အသိပေးရခြင်းပဲဖြစ်ပါတယ်အဲ့အရာကြီးကတော့ဟိုကျွန်တော်တားလို့တော့မရဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကတွေ့ရတယ်ကျွန်တော်ကလက်ခံပြီးသားဖြစ်တာများဆိုတော့အမြန် skip လုပ်ရပါတော့ဖြစ်နိုင်တော့ကျွန်တော်မြန်မာမျိုးသမီးတွေတော့တိတ်မတုံးစီချင်ဘူးပေါ့နော်ဒီကကျွန်တော်ရည်ချင်မှုနဲ့မကိုက်ညီရတဲ့အတွက်ကျွန်တော်ကဒီဟာလောက်တာဒီကျွန်တော်ကအဲ့အရာတွေကြောင်းလည်းမဟုတ်ဘူးကျွန်တော်ရည်ရွယ်ချက်ကတခြားသောရည်ရွယ်ချက်ဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်ကြီးတဲ့သူတွေကိုကျွန်တော်ကအဲ့ဒီရဲ့ NDA ဒီကြားပြန်နေကောင်းတာလေးတွေယူပြီးတော့မှကျွန်တော်ဖြောဖြေးခြင်းနဲ့စိတ်တက်ပေါ့နော် entertain လုပ်ပေးခြင်းနဲ့စိတ်တက်နေပဲကျွန်တော်လုပ်ပေးတာဆိုတော့ဟိုဖြစ်နိုင်ရင်တော့မတုံးနဲ့ပေါ့နော်တကယ်လို့အဲတုံးကြည့်ချင်တယ်ကိုအင်္ဂလိပ်ကိုကျွမ်းချင်ချင်တယ်ဟိုစကားပြောကြည့်ချင်တယ်ဆိုလို့ရှိရင်တော့အမှကျွန်တော်တုံးတဲ့ Omega မဟုတ်ပဲね Omega ကနေပဲထုတ်ထားလို့ကျွန်တော်ထင်တယ်ဗောနော်ဘာလဲဆိုတော့ Omi TV ဆိုတာလေးရှိတယ်အဲ့ဒါလေးကိုလည်းကျွန်တော် page မှာဘယ်လိုတုံးရလဲဆိုတော့ကျွန်တော်တင်ပေးသွားပါမယ်အဲ့ဥစ္စာလေးကပို့ပြီးတော့တုံးလို့အဆင်ပြေမယ်ဗောနော်ဒါပေမဲ့ကျွန်တော်တို့ကျွန်တော်အတွက်တော့ဟိုရိုက်ကူရေးလုပ်ဖို့အတွက်တော့အဆင်မပြေဘူးဒါပေမဲ့ဒီတိုင်းတုံးဖို့အပြုတ်တုံးဖို့တော့အဆင်ပြေတယ်ဗောနော်အဲ့လိုဆိုတော့ဟိုအမျိုးရိုက်ဆိုင်တဲ့သူတွေလည်းရှားတယ်ရှိလို့ရှိရင်လည်းသူတို့ကဗာလေအရင်ဆုံးတွေးလို့ရှိရင်သူတို့ချက်ချင်းလက်မခံပေးပဲနဲ့ခဏနော်5စက္ကန့်လောက်သူတို့ရုပ်ဝါထားတယ်ဗောနော်ဝါထားဆိုတော့ကိုကအရေးလေးကိုမြင်ပြီးတော့မှကိုကချက်ချင်းကြော်လိုက်လို့ရတယ်ဗောနော်အဓိကတော့သူတို့နိုင်ငံအရန်ပွင့်လင်းတယ်ပြီးတော့အရန်လဲဟိုလိုပြောမလဲအမြင်ကျယ်တယ်ပြောအောင်မယ်ဗောနော်ကျွန်တော်တို့နဲ့ရင်မောင်းတမ်းပြီးစကားပြောနိုင်တယ်ဘာလို့လဲဆိုတော့ဟိုအင်္ဂလိပ်စကားကိုပြောတာမဟုတ်ပြောတဲ့ဟိုအကြောင်းအရာတွေအစားဗောနော်တော်တော်များများလေးတွေ့ရတယ်ဒီ10နှစ်15နှစ်အဲတော့ပြီးကျွန်တော်အသက်ငယ်ဆုံးတယောက်တွေ့ဖူးတယ်အာသူက6နှစ်လားမသိဘူးဗျဖုန်းတစ်လုံးနဲ့သူတုံးနေတာတော်ငယ်သေးတယ်အရင်ငယ်သေးတယ်အဲဒါပေမဲ့အဲအဲဥစ္စာကိုလည်းကျွန်တော်တချင်းလေးဆိုပြသူသဘောကျတယ်ဒါပေမဲ့ကျွန်တော်သူ့ကိုခွင့်တောင်းတဲ့အချိန်မှာ तू ကအသုံးပြုခွင့်မပေးဘူးပေါ့နော်ကျွန်တော်အဲအကြောင်းလို့ကျွန်တော်မတုံးရတာပေါ့နော်ဆိုတော့အဲ့လိုမျိုးပဲတွေးရတယ်ပေါ့နော်ဆိုတော့ဟိုကောင်းတဲ့အချက်ကတော့သူတို့ဒီဘယ်လိုပြောမလဲအမြင်ကျယ်ပြီးအမြင်ကျယ်တယ်ပြီးတော့မှဟိုလူများကြီးပေါင်းသက်ဆက်ဆံနိုင်တဲ့လူတွေအကြောင်းသိတယ်ပြီးတော့မှဘယ်လိုပြောဘဟုသုတလည်းအများကြီးရနိုင်တယ်ပေါ့နော်ဒါပေမဲ့မကောင်းတာကကြတော့ဟိုအသက်ငငယ်ရွယ်နဲ့မသိသင့်တဲ့ဥစ္စာတွေသိသွားတယ်ဟိုမတက်သင့်တဲ့အသက်ပညာတွေလည်းသိကောင်းသိသွားနိုင်တယ်ပေါ့နော်ပြီးတော့မှဟိုဘယ်လိုပြောမလဲဟိုဘယ်လိုမထင်တယ်လို့လမ်းမလေးရောက်သွားနိုင်တယ်ပေါ့နော်အဲ့လိုမျိုးတွေတော့ရှိရပါပေါ့နော်ကျွန်တော်မြန်မာနိုင်ငံက17နှစ်လောက်ဆိုလို့ရှိရင်ကျွန်တော်ထင်တယ်ဟိုစော့နေကြတော့မယ်ဟုတ်တယ်မလားအဲရှိတယ်ဗျဟိုကျွန်တော်အဓိကတော့ Instagram မှာလာပြောကြတာများတယ်
Instagram မှာဆိုရင်တော်တော်များများကအဲ့ဒီအနိုင်ခံခြားသူတွေအဲသူတို့ရဲ့အသိတင်ငယ်ချင်းတွေပေါ့နော်အဲ့လိုမျိုးလာပြီး follow ကြတဲ့သူတွေရှိရဲစကားလေးလာပြောကြတယ်ပြီးတော့မှကျွန်တော် YouTube ရဲ့ဒီ video အောက်မှာလည်းပါဝင်တဲ့သူတွေကျွန်တော်နဲ့တွေ့ဖို့တဲ့သူတွေစကားလာလာပြောကြတယ်တွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒါလည်းသူတို့စီကနေပြန်ကြားတဲ့ feedback ကလည်းဟိုကောင်းတယ်ပေါ့နော်ဟိုသူတို့ကတော့ဆက်ပြီးလှုပ်စေချင်တယ်ပေါ့နော်အဲ့လိုမျိုးအဲ့လိုကြားတော့ကျွန်တော်လည်းအတက်ရပါတယ်ရှိတယ်ဗျရှိတယ်ကျွန်တော်လုတ်ဖို့လေဟို season 5လေးရှိရပါတော့ဒါပေမဲ့ဟိုကြားထဲမှာဘယ်လိုပြောမလဲ तू ဟို तू ကလည်း तू အလုံးနဲ့ तू ကိုယ်ကလည်းကိုယ်အလုံးနဲ့ကိုယ်ဆိုတော့အဲ့ဒါလေးကတိတ်ပြီးဟို account ထဲတော့မဖော်ဖြစ်သေးဘူးဗျဒါပေမဲ့ပြောထားတယ်နှစ်ယောက်သုံးယောက်လောက်ရှိတယ်အရန်တော်တဲ့ကလေးတွေလည်းရှိတယ်ကလေးဆိုတာဟို16နှစ်လောက်နဲ့တော်တော်ကြီးကိုတော်တာအရန်ကြီးပေါ့နော်ဟိုဘယ်လိုပြော music production ဘက်ကိုအရန်ပိုင်နေတဲ့သူတွေလည်းတွေ့ဖူးတယ်ဟိုအစိုးပညာကိုကျွမ်းကျင်တဲ့သူတွေလည်းတွေ့ဖူးတယ်ဟိုဒါပေမဲ့ဟိုပြဿနာကျွန်တော် reaction video တွေထည့်လို့မရတာ line မကောင်းတဲ့အတွက်ကြောင့်မို့လို့ထည့်လိုက်ဟိုသူတို့ဒီပြန်ဆိုတဲ့ဥစ္စာဒီဟိုဘယ်လဲဟိုဘာမကိုက်တော့ဘူးနော်အဲ့တော့ဘာမကိုက်တာကြီးကျွန်တော်တင်ပေးလိုက်လို့ရှိရင်သူတို့အတွက်ကဟိုနာမည်မရပဲနဲ့ဟိုဘယ်ပြောမလဲမကောင်းဘူးဆိုရင်ဖြစ်သွားမှာဆိုလို့ကျွန်တော်အဲ့ဒါပြီးတင်လို့မရတာကြောင့်ကျွန်တော်မတင်ရတကယ်တမ်းကျွန်တော်ပြပေးခြင်းနဲ့ဘောနော်ဒီမှာနေကြတယ်အဲဘယ်လိုစူးစမ်းကြတယ်ဘလောက်တော်လေးတွေရှိတယ်ဆိုတာလေကျွန်တော်လည်းဟိုဒီဘက်ကကျွန်တော်ရဲ့ဒီရှိရဲ့ audience တွေပြပေးခြင်းတော့ဘောနော်တွေ့တယ်ဆိုတော့တော်တော်ရှားတယ်ဒါပေမဲ့အဲပြင်တစ်တည်းကပြီးတော့မှစိုးတာကြောင့်ကျွန်တော်တို့ကစတွေ့တန်နဲ့နိုင်ငံမရေးထားတော့ကျွန်တော်တို့လည်းမသိရဘူးပေါ့နော်အဲသူတို့ပြောလာမှသာလျှင်သိရပါဘူးပြောလို့ရှိရင်တော့ကျွန်တော်ပြင်တစ်လို့ပြန်ပြောတယ်ဒါပေမဲ့ပြင်တစ်တချင်းနေတော့မစူပြဖြစ်ဘူးပေါ့နော်ဘာလို့ဆိုကျွန်တော်မရတော့တကယ်ဘူးကလည်းပြောလို့ရှိရင် episode 1စရိုက်တဲ့အချိန်မှာကျွန်တော်ရတဲ့ English တချင်းပေါ့နော်ကျွန်တော်စူတတ်တဲ့ English ချင်းက10ပုံမပြည့်ဘူးလက်ချူကြည့်လို့ရတယ်တကယ်ကျွန်တော်အင်္ဂလိပ်ချင်းဆိုတာအရန်ရှားတယ်အရန်လဲမဆူပြုတ်ဘူးတော့မြန်မာတချင်းပဲလုပ်တယ်အဓိကများသောအားဖြင့်ကိုတချင်းကိုပဲဆိုဖြစ်တယ်ဗောနော်ကိုတချင်းရေးတယ်အဲကိုတချင်းနဲ့ကိုပဲအများနဲ့ practice လုပ်ဖြစ်နေတော့ဟိုတိတ်ပြီးတော့မှဟိုအင်္ဂလိပ်ချင်းနားတော့နားထောင်နေတိုင်းမဲ့ line မဆူပြုတ်ဘူးဗောနော်အမျိုးကာပါလည်းမဆူဘူးအိမ်မာနေလည်းမဆူပြုတ်ဘူးဒါပေမဲ့ဒီ reaction video လုပ်တာနေစပြီးတော့ကျွန်တော်တချင်းနဲ့မုန်းကြရတော့ပါပဲအောက်ကလည်းတောင်းတဲ့ချင်းကျွန်တော်အမုန်းကြက်နေရတယ်ဗောနော်ဆိုတော့ပြည်တိတချင်းဆိုဝေးအဲသူတို့တောင်းတဲ့ဥစ္စာလေးလည်းရှိရပါတော့တောင်းတဲ့ဟာလေးလည်းဆိုလိုက်တယ်ဟိုကောင်းတဲ့မှာစီစဉ်ထားတဲ့ဥစ္စာလေးလည်းရှိရပါတော့အဲကြိုကျက်ထားတဲ့ဟာလေးလည်းရှိရကြိုကျက်ထားတဲ့လည်းကျွန်တော်ဆိုပြတယ်တခါတလေဟိုကြာဘူးနောက်ဝချင်းနေလည်းစာသားကြည့်ပြီးဆိုလိုက်တာပဲအဲ့လိုမျိုးပေါ့ I'm at a party I don't wanna be at and I don't ever wear a suit and tie wondering if I could sneak out the back nobody's even looking me in my eyes then you take my hand finish my drink see shall we dance there yeah you know I love you did I ever tell youရှိတယ်ဗျတော်တော်များများဟိုပြင်ပြောရရှင်သူတို့နားထောင်နေချင်းနဲ့ကျွန်တော်နားထောင်နေချင်းကလည်းမတူဘောနော်အမျိုးအစားကြီးကလည်းကွဲတဲ့ခါကျတော့တချို့ဆိုလို့ရှိရင်ဟိုကျွန်တော်တို့စီမှာတော့အရန်နာမည်ကြီးတယ်ဆိုပေမဲ့သူတို့စီမှာအဲ့လောက်ထိနာမည်မကြီးတာမျိုးရှိတယ်သူတို့စီမှာအရန်နာမည်ကြီးကျွန်တော်တို့မသိရတဲ့ချင်းလည်းအများကြီးရှိဘောနော်ဆိုတော့သူတို့တစ်ခါလေတောင်းလာလို့ရှိရင်လည်းကျွန်တော်လည်းအခက်အခဲတွေရှိရတယ်ဘောနော်ဆိုတော့ဟိုရတဲ့ချင်းတွေပဲကောက်ဆူပေးလိုက်တော့ဘောနော်ဂျင်းနဲ့တော့အဓိကကျွန်တော်အစဟိုတပတ်ကိုတခုပေါ့နော်ကျွန်တော်လောဘကြီးပြီးအဲ့လိုသွားမယ်ဆိုပြီးပြောထားမျိုးရှိတယ်ဒါပေမဲ့ကျွန်တော်တကယ်တမ်းလုတ်ကြည့်တော့လုံးဝလုတ်လို့မရဘူးတပတ်ဆိုတဲ့အချိန်ကလေကျွန်တော်အခုမှသိတယ်အော်တော်တော်နည်းပါလားပေါ့နော်ရင်းတော့တပတ်ဆိုရင်တော်တော်များတယ်မှန်နေတာတပတ်တော်တော်နည်းတယ်မလောက်ဘူးအချိန်ကဘလို့မှမလောက်ဘူးကျွန်တော်ရိုက်ကူးတယ်တည်ရဲ့နော်အဲ့အတွက်ကိုကျွန်တော်ပြင်ဆင်ရတယ်ချင်းလည်းကြက်ရတယ်ပြီး edit ဆက်တယ်ဟိုဘာလဲပြီး edit လည်းဆက် audio တွေလည်းပို့ပြန်ပြီးကောင်းလို့ရတယ်စာသားလည်းထိုးရတယ်နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီ caption လည်းလုပ်ရတယ်ပြီးလို့ရှိရင် idea လည်းစဉ်းစားရသေးတယ်ပြီးလို့ရှိရင်ဟာတာတွေဆိုလည်းဂျုံလို့ထည့်ရတယ်တခြားအတန်တွေလည်းကျွန်တော် UU ထည့်ရဆိုအများကြီးပဲလုပ်ဆက်ရတယ်ဆိုတော့ပြီးကျွန်တော်တယောက်လည်းဆိုမနိုင်ဘူးဆိုတော့ကျွန်တော်အခုစဉ်းစားတာကျွန်တော်နှစ်ပတ်ကိုတစ်ပုတ်လောက်တော့ကျွန်တော်စူးစမ်းပေးပါတော့အဲ့ဒါတော့ကျွန်တော်နေညမအိတ်စူးစမ်းရတာဗျတကယ်အေးရပြတဲ့ညကြီးလည်းအများကြီးပဲကျွန်တော်အညစ်အကြေးလည်းကြာတယ်